ချမ်းပြည်နယ်မြောက်ပိုင်းတိန်နီမြို့နယ်နမ်ဆလက်ရွာနာမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်စစ်ကောင်စီရဲ့ရင်တန်းကိုနမ်ဆလက်ရွာနဲ့နတ်တီရွာကြားမှာ KIA ကစက်တင်ဘာလ28ရက်နေ့မနက်ပိုင်းမှာဂျားဖြတ်တိုက်ခိုက်ရာကနေနှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာခန့်တယောက်ကပြောပါတယ်ဒီလိုတိုက်ခိုက်ခံရမှုအတွင်းမှာလဲစစ်ကားတစီးမီးလောင်ပျက်စီးခဲ့တဲ့အပြင်တိုက်ပွဲကြောင့်ခရီးတွားကားတွေလည်းပိတ်မိခဲ့ပါတယ်။တိန်နီမြို့အပြင်နံပါတ2မြို့ဖက်မှာလဲအခုရက်ပိုင်း KIA PDF ပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကဆိုပါတယ်။ကုတ်ခံမြို့နဲ့တိန်နီမြို့ကြားရှိမန့်ပိန်ကျေးရွာအနီးမှာစစ်တမလာ၄ရက်နေ့ကကချင်လွတ်လပ်ရေးတပ် KIA နဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့သေးတယ်လို့သိရပါတယ်။